ကြီးကိုင်းတကောင်ကတွေးရရင်ထက်ကကြွတ်သေးတကောင်ကိုချင်းသိမင်းရဲ့ခြေရင်းမှာလာချလိုက်တယ်ချင်းသိမလေးကအနာတိုးကြီးနန်းကြီးတဲ့အခါချင်းသိမင်းကရုတ်တရက်ထပြီးချင်းသိမလေးရဲ့လေပင်ကိုကိုက်လိုက်တော့တာပဲချင်းသိမလေးကလည်းပြန်ပြီးချင်းသိမင်းကိုလက်ဝါးနဲ့ရိုက်လဲလိုက်တယ်အတူတူရှင်တွဲနေထိုင်လာကြတဲ့ဒီချင်းသိစုံတွေဟန်ချက်ချင်းဆိုသလိုပဲတယောက်နဲ့တယောက်အပြင်းအထန်တိုက်ခိုက်ကြိုက်ခဲကြပြီးနှစ်ကောင်လုံးအာအင်ကုန်ခန်းကမလွတ်နိုင်တော့တဲ့အထိပါပဲအဲ့ဒီချိန်မှာကြီးကန်းကမြေပြင်ပေါ်ကိုဆင်းသက်လာပြီးအသင့်ပြင်းထားတာညစာကိုတကောင်တည်းဇိမ်နဲ့စားသုံးပါတော့တယ်တန်မာတဲ့သားရဲကြီးနှစ်ကောင်ကိုနှိမ်နှင်းဖို့ကြီးကန်းဟာသူ့ရဲ့လက်သေးဒါမှမဟုတ်သွားတစ်ချက်တောင်အတုံးမပြုတ်ခဲ့ရပါဘူးသူသုံးခဲ့တဲ့လက်နက်ကတော့စုပ်ပြက်နေတဲ့ကြွက်သေးတကောင်ပဲထည့်ပါတယ်ဘဝမှာဒီလိုကြွက်သေးတွေလိုက်ဖြစ်တတ်တဲ့ကြီးဟိုင်းတွေအများကြီးရှိပါတယ်ဆွေမျိုးတွေကြားနှိုင်းရှင်တာအဖြစ်လူတွေရဲ့ရန်တိုက်ပေးမှုအားနေတဲ့သူတွေရဲ့အတင်းအဖျင်းတွေဟာအဲ့ဒီလိုရုံမာတဲ့ကြီးဟိုင်းတွေပါပဲသူတို့ကမင်းတို့ကိုတယောက်နဲ့တယောက်ကြောခိုင်းပြီးရန်ဖိစေချင်တာပါမင်းကအဲ့ဒီရန်တိုက်ပေးမှုကိုအလေးအနက်ထားပြီးကိုယ့်ရဲ့အနီးကပ်ဆုံးလူတွေအပေါ်မှာဒေါသတွေပုံချမိတတ်တယ်အပြင်လူကငါးစာချလိုက်တာနဲ့မင်းကအိမ်ထဲမှာအချင်းချင်းပြန်တက်နေတော့တာပဲကိုအမားအမှန်အတွက်ညင်းခုန်နေတယ်လို့ထင်နေပေမဲ့တကယ်တော့ကိုယ့်အိမ်ကိုကိုယ့်လက်နက်ကိုဖျက်ဆီးနေတာပါအိမ်ထောင်ကြီးရဲ့အမှန်တရားကတော့မင်းတို့ကိုရန်တိုက်ပေးတဲ့သူဟာအများပိုင်းရန်သူပဲဖြစ်ပါတယ်တခြားလူတွေဆွေမျိုးတွေတငယ်ချင်းတွေကိုဂရုမစိုက်ပါနဲ့သူတို့ကမင်းအိမ်ကိုပြိုကွဲအောင်ပဲလုပ်မှာပါလင်းနဲ့မရဆိုတာလောကကြီးကိုကြောချင်းကပ်ပြီးတိုက်ပွဲဝင်ရမယ်ရဲဘော်ရဲဘတ်တွေပါအပြင်လူတွေကလာပြီးကြပြောင်းကြပြန်လုပ်ရင်အတူတူလက်တွဲပြီးဖြည့်ရှဲပါအိမ်ပြန်ရောက်တဲ့အခါကိုယ့်ရဲ့ချစ်သူအပေါ်မှာတော့ဘယ်တော့မှလက်သေးမထုတ်ပါနဲ့မှတ်ထားပါတယောက်နဲ့တယောက်ကိုကွဲရင်ကြံတာအားလုံးဟာအပြင်လူတွေကြီးပါပဲစိတ်ပညာဗဟုသုတတွေအတွက် follow လုပ်ထားနော်